မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ရဲ့တသွေးကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မထထအိမ်ရာအောင်ပါ။ဒီကနေ့ဧပြီလ19ရက်နေ့ဗုဒ္ဓဘူးနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ကြာကာလဒီသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့ရန်ကုန်တိုင်းပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့တွင်အကြမ်းဖက်စစ်ကောင်စီကိုဖိအားပေးဖို့ဂျပန်နိုင်ငံနဲ့ဆွေးနွေးမယ်လို့ကုလအထူးကိုယ်စားလှယ်ပြောကြားလိုက်တဲ့တွင်နှွေဦးတော်လှန်ရေးကာလအတွင်းကြာဆုံးခဲ့ရသူပေါင်း 3,400 ဦးအထိရှိနေခဲ့ပြီလို့ AAPP ကထုတ်ပြန်လိုက်တဲ့တွင်ခင်ဦးမြို့နယ်အနောက်ချမ်းကြီးရွာတွေကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်နေတာကြောင့်ရွာရှိရွာကဒေသခံ 3,000 ကျော်ထွက်ပြေးတိမ်းရှောင်နေရတဲ့တွင်ဒီမော့ဆိုအရှိချမ်းတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီတပ်ထံကလက်နက်ခဲယံများစွာသိမ်းဆီရမိတယ်လို့ကရင်နီတပ်အသိပေးလိုက်တဲ့တွင်နဲ့ဒီကနေ့အတွက်လူလူသပိတ်တွင်တွေကိုတင်ဆက်ပေးမှာပါပထမအဆုံးတင်ဆက်ပေးမယ့်တွင်ကတော့ဂျာကာလာဒီတန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့ရန်ကုန်တိုင်းပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့တွင်မှာအမျိုးသားညီညွတ်ရေးအစိုးရဂျာကာလာဒီတန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့ရန်ကုန်တိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေးကိုဧပြီလ18ရက်မော်လွယ်တနားမှာပြုလုပ်ခဲ့ပါတယ်အစည်းအဝေးကိုဂျာကာလာဒီတန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီအဖွဲ့ဝင်အလုတ္တမဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနိုင်ထွန်းဖေခေါ်နိုင်သူဝနာရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပါတယ်။အဲဒီနောက်မှာတော့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေကမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်အခက်အခဲများနဲ့ပတ်သက်ပြီးသိရှိလိုတာတွေကိုအပြန်အလှန်ဆွေးနွေးခဲ့ကြပါတယ်။အဆိုပါတွေ့ဆုံပွဲကိုပြည်ထောင်စုဝန်ကြီးများဒုတိယပြည်ထောင်စုဝန်ကြီးများအမြဲတမ်းအတွင်ဝန်များတွဲဖက်အမြင့်တန်းအတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့ရန်ကုန်တိုင်းမှာမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်ကြီးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။ဆလတ်တင်ဆက်ပေးမှာကအကြမ်းဖက်စစ်ကောင်စီကိုဖိအားပေးဖို့ဂျပန်နိုင်ငံနဲ့ဆွေးနွေးမယ်လို့ကုလအထူးကိုယ်စားလှယ်ပြောကြားလိုက်တဲ့သတင်းမှာမြန်မာနိုင်ငံကလူအခွင့်အရေးအခြေအနေတွေကိုဆွေးနွေးဖို့အတွက်ကုလအထူးကိုယ်စားလှယ်တွန်အမ်ဒရူကဂျပန်နိုင်ငံကိုဧပြီလ19ရက်နေ့ကနေ28ရက်နေ့ထိသွားရောက်မှာဖြစ်တယ်လို့သိရပါဗျ။မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့လူအခွင့်အရေးဖြိုးဖောက်မှုတွေတိုးတက်လာတာကိုဖြေရှင်းနိုင်ဖို့အတွက်ဂျပန်နိုင်ငံကဦးဆောင်မှုပေးနိုင်မှာဖြစ်ပါတယ်။စစ်တပ်ကအရက်သားတွေကိုပိတ်မှတ်ထားတိုက်ခိုက်မှုတွေများလာသလိုနိုင်ငံရေးအကျဉ်းသားတွေလည်းများလာပြီးတော့လူသားချင်းစာနာထောက်ထားမှုအကူအညီတွေလိုအပ်နေတယ်လို့တွန်အမ်ဒရူကပြောပါဗျ။အာရှရဲ့အင်အားကြီးဒီမိုကရေစီနိုင်ငံဖြစ်တာကြောင့်မြမအရေးဖြည့်ရှင်ရမှာဦးဆောင်မှုတွေပေးနိုင်မှာဖြစ်ပြီးစစ်ကောင်စီရဲ့အကြမ်းဖက်မှုတွေလျှော့ချပြီးတော့စစ်ကောင်စီအထီးကျန်နေစေဖို့အတွက်ဂျပန်ဟာမြမပြည်သူတွေရဲ့မဟာမိတ်အဖြစ်ဖော်ပြမှာဖြစ်တယ်လို့သူကပြောပါရယ်တော်အမ်ဒရူဟာဂျပန်အစိုးရကိုယ်စားလှယ်တွေကုလသမဂ္ဂအဖွဲ့အစည်းတွေလူအခွင့်အရေးအဖွဲ့တွေဂျပန်ကုမ္ပဏီတွေနဲ့ဂျပန်ရောက်မြန်မာတွေနဲ့တွေ့ဆုံဖို့တိုချူမြို့ကိုသွားရောက်မှာဖြစ်ပါရယ်ဒါပြင်ဧပြီလ28ရက်တိုကျိုမြို့နိုင်ငံခြားသတင်းတော်များအသင်းမှလည်းသတင်းစာရှင်းလင်းပွဲကျင်းပသွားမှာဖြစ်ပါတယ်အခုတင်ဆက်ပေးမှာကတော့ຫນွေဥတော်လာရေးကာလအတွင်းကြာဆုံးခဲ့ရသူပေါင်း 3,400 ဦးထိရှိနေခဲ့ပြီလို့ AAPP ထုတ်ပြန်လိုက်တဲ့သတင်းမှာအကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်အရသာပြည်သူတွေကိုတပ်ဖြတ်လျက်ရှိရမှာဧပြီလ18ရက်နေ့ထိစီးရင်နေအရကြာဆုံးခဲ့ရသူပေါင်း 3,400 ဦးထိရှိပြီဖြစ်တယ်လို့ AAPP ကထုတ်ပြန်လိုက်ပါတယ်။ AAPP ရဲ့မှတ်တမ်းပြုစုချက်တွေအရ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2023ခုနှစ်ဧပြီလ18ရက်နေ့ထိဖမ်းဆီးချုပ်နှောင်ချက်ခံထားသူစုစုပေါင်း 21,403 ဦးရှိပြီးတော့၎င်းတို့အနက်က 9,600 တဦးဟာထောင်ထဲချမှတ်ခြင်းခံထားရတယ်လို့ဖော်ပြထားပါတယ်။ပြည်ထောင်ချာခံသူတွေထဲက109ဦးကတည်တံ့ချမှတ်ခံထားရတာပါမျက်ကွယ်တည်တံ့ချမှတ်ခြင်းခံထားသူ42ဦးအပါအဝင်122ဦးဟာမျက်ကွယ်ပြည်ထောင်ချမှတ်ခြင်းခံထားရတယ်လို့ဆိုပါတယ်အဲ့ဒီစီးရင်နေရတည်တံ့ချမှတ်ခံထားသူစုစုပေါင်း152ဦးရှိပြီဖြစ်တယ်လို့လည်းဖော်ပြထားပါတယ်ဖန်စီခင်ရပြီးတဲ့နောက်ပြည်လဲလွတ်မြောက်လာတဲ့အရေးအတွက်က3182ဦးရှိတယ်လို့ဆိုပါတယ်ဖ
ပေါ်ပြပါကိန်းကနေအရေးအတွက်တွေကအေးပီပီကကောက်ယူရရှိထားတဲ့အရေးအတွက်ဖြစ်ပြီးတော့မြေပြင်မှာဖြစ်ပွားနေတဲ့အချက်လက်နဲ့ကိန်းကနေအရေးအတွက်တွေကအခုထပ်ပို့ပြီးတော့လည်းများပြနိုင်တယ်လို့ဖော်ပြထားပြီးအချက်လက်တွေထပ်မံကောက်ယူရရှိလာပါကလည်းဆက်လက်ထည့်သွင်းဖော်ပြသွားမယ်လို့ဆိုပါတယ်။အရေးဖက်ဖွဲ့စည်းရဲ့ကောင်ဆောင်တွေအရေးသားတွေတကြွလှုပ်ရှားသူတွေတရင်သမားတွေ စီရီယံလှုပ်ရှားနေတဲ့ဝန်ထမ်းတွေစာရိုက်နယ်ပယ်တည်တည်ကပေးသူမဆိုဖမ်းဆီးထိန်သိမ်းတရားစွဲဆိုခြင်းခံထားရတာတွေနဲ့မျိုးတော်လိုင်းကာလအတွင်းစာဆောင်ခဲ့ရသူတွေရဲ့အချက်လက်တွေကိုသိရှိပါကနိုင်ငံရေးကျင်းသားများကုညီဆောက်ရှောက်ရေးအသင်းကိုဆက်သွယ်ဖို့လဲဖော်ပြထားပါတယ်။စာဆောင်အချက်လက်တွေအတွက်ဆိုရင် federaldata@aappb.org email သို့၎င်းဖမ်းဆီးချက်လက်တွေတက်ဆိုရင် ခေဦးမြို့နယ်အနောက်ခြမ်းကြီးရွာရီတဲကိုအကျန်းဘတ်စစ်တပ်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်နေတာကြောင့်ရွာရှိရွာကဒေသခံ3000ကျော်ထွက်ပြေးတင်းရှောင်နေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းဒေသကြီးရွှေဘိုခရိုင်ခင်ဦးမြို့နယ်အနောက်ခြမ်းရေဦးမြို့နယ်3မိုင်ကွာတဲ့အင်းဘတ်ကွေစီတန်းကိုဒီကနေ့မနက်6:00ဝန်းကျင်မှာဝင်ရောက်ပစ်ခတ်နေတာကြောင့် ရွာရှိရွာကဒေသခံ3000ကျော်ထွက်ပြေးတင်းရှောင်နေရတယ်လို့ဒေသခံတွေကပြောပါတယ်။ အဲ့ဒီအကျန်းဘတ်စစ်တပ်ဟာအင်ဘတ်ကွေတပွဲမြင်းတောင်တပွဲမြောက်ကန်ရွာမြောက်ဖက်တပွဲလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တမ်းပစ်ခတ်နေပါပြီလို့ဒေသခံတအူကပြောပါတယ်။အဲ့ဒီအကျန်းဘတ်စစ်ကြောင်းဟာမနေ့ကဧပြီလ16ရက်နေ့ကလည်းခေဦးနယ်ပြင်တောင်ပြူစောတိရွာကစပါးတွေကိုရေဦးမြို့ကကာလီစီနဲ့လာရောက်သိမ်းယူခဲ့တဲ့အချိန်မှာရေဦးခင်ဦးလန်တိုင်းကင်းဘုံဝစ်ပြီးတော့လက်နက်ကြီးငယ
နှစ်ရက်ဆက်တိုက်ဦးတည်ချက်မရှိပြေးနေရတဲ့အတွက်အခက်အခဲတွေဖြစ်ပေါ်နေပြီးတော့အကြမ်းဖက်စစ်တပ်ရဲ့ရန်တမ်းပစ်ခတ်မှုကြောင့်လက်နက်ကြီးထိမှန်မိမှာကိုလည်းစိုးရိမ်နေရတယ်လို့ခေဦးမြို့နယ်သတင်းမှန်ပြန်ကြားရေးစီကနေသိရပါတယ်ဒီမော့ဆိုရှေချန်တိုက်ပွဲမှာအကျန်းဖက်စစ်ကောင်စီတပ်ထံကလက်နက်ခဲယံများစွာသိမ်းဆည်းရမိတယ်လို့ကယင်းီတပ်အသိပေးလိုက်တဲ့သတင်းကိုတင်ဆက်ပေးပါဦးမယ်။ကယင်းီပြည်နယ်ဒီမော့ဆိုမြို့နယ်အရှိတ်ချန်တိုက်ပွဲအတွင်းအကျန်းဖက်စစ်ကောင်စီတပ်ထံကလက်နက်ခဲယံများစွာသိမ်းဆည်းရမိခဲ့ကြောင်းကယင်းီမျိုးသားတိုးတက်ရေးပါတီ KNPP ဗဟုသတင်းနဲ့ပြန်ကြားရေးဌာနကသတင်းထုတ်ပြန်ပါတယ်။ဧပြီလ16ရက်နေ့18ရက်အတွင်းတိုက်ပွဲတွေပြင်းထန်ခဲ့ပြီးတော့ကယင်းနီတက်မတော် KA ကရဲဘော်တအူကြဆုံကြောင်းဖော်ပြထားပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ကလက်နက်ကြီးအများအများပစ်ခတ်နေတယ်လို့ဧပြီလ18ရက်နေ့18ရက်နေ့မှာလည်းလေးချောင်းအုံပြတိုက်ခိုက်ခဲ့ကြောင်းဖော်ပြထားပါတယ်။တိုက်ပွဲအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်ရဲ့လက်နက်ခဲယံတွေကိုသိမ်းဆီးရမိခဲ့ကြောင်းထုတ်ပြန်ထားပြီးတော့စစ်ကောင်စီတပ်ကတိုက်ဆုံမှုအခြေအနေကိုမသိရသေးဘူးလို့ဖော်ပြခဲ့ပါတယ်။ဧပြီလ16ရက်နေ့18ရက်တိုက်ပွဲအတွင်းသိမ်းဆည်းရမိခဲ့တဲ့လက်နက်ခဲယံများကိုလည်းဖော်ပြထားပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးပါတော့မယ်။ရှမ်းမပင်မြို့နယ်ရဲ့နောက်ပြန်မလှိတ်ကြီးဒီတော်လန့်ရေးတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြရှုံရေးဆန္ဒပြတပိတ်ပြုလုပ်ခဲ့ပါတယ်။တော်လန့်ပြည်သူတွေကနောက်ပြန်မလှိတ်ကြီးဒီတော်လန့်ရေးတပိတ်စစ်ကြောင်းဖက်စစ်ရွေးကောက်ပွဲကိုတိုက်ဖြတ် Federal Democracy ပြည်ညံကိုင်ဆွဲချီတက်ဆိုတဲ့စကားတွေနဲ့ဆရာမရှိကြရှုံရေးဟစ်ချွေးမှုပြုလုပ်ခဲ့တာပါ။ရင်းမပင်မြို့နယ်ရွှေနွယ်သွေးတပိတ်စစ်ကြောင်းက690ရဲမြောက်ဖြစ်တဲ့ဆရာနာရှင်စန့်ကြီးဆန္ဒပြတပိတ်ပြုလုပ်ခဲ့ပါတယ်။တော်လန့်ပြည်သူတွေကသွေးမအီးတဲ့ရွှေနွယ်သွေးဆိုတဲ့စကားကိုကန်ဆောင်ပြီးတော့ချီတက်ခဲ့ကြပါတယ်။ရင်းမပင်မြို့နယ်မြောက်ချမ်းကျေးရွာရဲ့လူထုတပိတ်ကတော့အကြမ်းဖက်စစ်တပ်ကြာရှုံရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ပါတယ်။တော်လန့်ပြည်သူတွေကတောင်တန်းမြေပြန်အတူချီတက်ဖက်စစ်ဝါရအမည်ဖြင့်လူထုအားကိုအခြေပြုတပ်ပေါင်းစုကိုပုံဖော်ဆိုတဲ့စကားတွေကိုကန်ဆွဲပြီးတော့ဆင်အနာရှင်ကြာရှုံရေးဟစ်ကြေးမှုတွေပြုလုပ်ခဲ့ကြပါတယ်။
ဒါကတော့ဧပြီလ19ရက်နေ့သတင်းလေးနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။